င်္ဂလာမနေ့ခင်ပါခင်ဗျာတဇာမုံလ19ရက်နေ့နိုဝင်ဘာလ16ရက်တောက်ကြနေမနေ့ခင်စီးပွားရေးတည်င်းတွေစတင်ပါပြီမြန်မာနိုင်ငံမှာနိုင်ငံခြားဘဏ်တွေလာမယ့်နှစ်ကစလို့ဘဏ်ခွဲတွေတိုးချက်ဖွင့်လှစ်နိုင်ပြီလို့ဘူဘန်ကဆိုပါတယ်ဒီတွေဘဏ်တွေကဒီထက်ပိုပြီးတိုးတက်မလာသလိုအဆင်သင့်လည်းဖြစ်မလာတာကြောင့်နိုင်ငံခြားဘဏ်တွေကိုတားဆီးပိတ်ပင်ထားတာကိုရပ်ဆိုင်ပြီးဘဏ်လုပ်ငန်းတွေလုပ်ကန်ခွင့်ကိုဒီနှစ်ကဆက်လုပ်ခွင့်ပြုလိုက်တယ်လို့ဘူဘန်ဒုဥက္ကဋ္ဌဦးစိုးတိန်ကဆိုပါတယ်နိုင်ငံခြားဘဏ်တွေဟာအခုကဆက်လုပ်ချင်းငွေထုတ်ပေးတာတွေအပါအဝင်ဘဏ်ဆိုင်ရာဝန်ဆောင်မှုတော်တော်များများကိုစတင်လှုပ်ဆောင်နိုင်ပြီဖြစ်ပါတယ်အမေရိကန်ပြည်ထောင်စုအတွင်းဓာတ်ဆီဆေးဟာတက္ကလန်ကို1ဒေါ်လာကျော်လောက်တာရှိတော့တာကြောင့်ကျေးဇူးတော်နဲ့အားလာရဲ့ကာလအတွင်းအခုလိုစီဆေးကျဆင်းမှုဟာ1ဒေါ်လာအောက်ကိုတောင်ရောက်နိုင်တယ်လို့ခန့်မှန်းနေကြပါတယ်ရင်းနာရောင်းလို့အမြင့်တက်နေမှုကြောင့်ဈေးနှုန်းကျဆင်းမှုဟာဘလောက်ကြကြခံနိုင်မလဲဆိုတာစိုးရိမ်နေကြပါတယ်ကဘာပေါ်ကဘူပန်တွေဟာဒီဂျစ်တယ်ငွေကြေးတွေထုတ်ပေးဖို့ကိုစဉ်းစားတင်တယ်လို့နိုင်ငံငွေကြေးရံမှုငွေအဖွဲ့ကပြောလိုက်ပါတယ်ငွေတားကင်ပြီးသုံးဆမှုကျဆင်းလာနေတာမို့ဒီဂျစ်တယ်ငွေကြေးကိုဘူပန်တွေကတည်တည်ကြကြစစ်စစ်ထုတ်ပေးမယ်ဆိုရင်တမိုင်းဝယ်အပြောင်းလဲကြည့်ဖို့ဖြစ်လာမယ်လို့လည်း IMF အကြီးအကဲကဆိုပါတယ်စင်ကာပူကုမ္ပဏီတစ်ခုဖြစ်တဲ့ Golden Sanlan Food and Beverage ဟာအရေးတွင်းမြင့်စံတန်းချိန်9000အထိချိတ်ခွဲထုတ်လုပ်နိုင်မဲ့အကြီးစားဆန်ဆက်ရုံကိုနေပြည်တော်လယ်ဝေးမှာစတင်တည်ဆောက်နေပါပြီ။ဒါဟာတောင်တူတွေအတွက်အကျိုးတူဆက်ပြုနိုင်မဲ့အခွင့်အလမ်းတွေရရှိမှာဖြစ်သလိုနိုင်ငံတော်အတွက်ပါအကျိုးရရှိစေမှာဖြစ်တယ်လို့လယ်ဝေးမြို့နယ်ပြည်သူ့လူထုကိုယ်စားလှယ်ကဆိုပါတယ်။တရုတ်ပြည်ထုတ်မော်တော်ကားတွေကိုအမေရိကန်ပြည်ထောင်စုစီတည်တွင်းတာရရရက်ဆန်ထားဖို့ Post မော်တော်ကားကစဉ်းစားနေချိန်မှာပဲတရုတ်ပြည်တွင်းကဇူတာကားကုမ္ပဏီကလာမယ့်2020ကစလို့ HAAH အမေရိကန်ကားကုမ္ပဏီနဲ့လက်တွဲပြီးမေကားကိုကားတွေတင်သွင်းတော့မှာဖြစ်ပါတယ်။အခုနှစ်ဧပြီလကနေစက်တင်ဘာလကုန်အထိမြန်မာနဲ့ဗီယက်နမ်နိုင်ငံအပြန်အလှန်ကုန်သွယ်မှုဟာအမေရိကန်ဒေါ်လာတန်း360တာရရှိခဲ့တယ်လို့စင်ဟွာတင်ဒင်းဌာနကပေါ်ပြထားပါတယ်။6လတာကာလအတွင်းမြန်မာနိုင်ငံကဗီယက်နမ်ကိုဒေါ်လာ119တန်းပမာဏတင်ပို့ခဲ့ပြီးဒေါ်လာ143တန်းတင်သွင်းခဲ့တာပါ။ဗီယက်နမ်နိုင်ငံကိုအများဆုံးတင်ပို့တာကတော့စက်ပြွေးထွက်ပစ္စည်း၊တစ်တောထွက်ပစ္စည်းနဲ့ရေလုံငန်းထွက်ပစ္စည်းတွေပဲဖြစ်ပါတယ်။ဤနေ့မျက်နှာမုံနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနတဲ့ဖွဲ့စည်းတာနဲ့ပတ်သက်ပြီးပြည်တော်စုလွတ်တော်မှာဆွေးနွေးနေတာဟာပြောင်းလဲမှုတစ်ခုကိုစတင်တာဖြစ်ပြီးဤနေ့မျက်နှာမုံကော်မရှင်ကတော့ဆက်လက်တရှိမှာဖြစ်တယ်လို့ကော်မရှင်ဥက္ကဋ္ဌဦးတောင်းထွန်းကပြောပါတယ်။ကမာယူမီဒီယာတင်ထောင်ကျော်နိုင်ကတင်ဆက်ပေးမှာပါ။ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနအသစ်ဖွဲ့စည်းတာနဲ့ပတ်သက်ပြီးပြည်ထောင်စုလွှတ်တော်မှဆွေးနွေးနေတာဟာတော်လည်းမတခုစတင်တာဖြစ်ပြီးမြန်မာနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုကဏ္ဍတိုးတက်လာဖို့ဖြစ်တယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဦးတောင်းထွန်းကပြောပါတယ်။ဝန်ကြီးဌာနအနေနဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းရှင်တွေရဲ့အခက်အခဲတွေကိုဖြေရှင်းပေးနိုင်မှာဖြစ်ပြီးဒီလိုဝန်ကြီးဌာနအသစ်ဖွဲ့စည်းလိုက်ပေမဲ့ရင်းနှီးမြှုပ်နှံမှုကော်မရှင်ကတော့ဆက်လက်တရှိနေမှာဖြစ်တယ်လို့ဆိုပါတယ်။ဝန်ကြီးဌာနအသစ်ဖွဲ့ဆိုတာကျွန်တော်တို့ကဒီခုပဲပြောင်းလဲမှုတွေပေါ်နေတာပေါ့နော်။ရင်းနှီးမြှုပ်နှံမှုကော်မရှင်လည်းရှိတယ်။နောက်ပြီးတော့အခြားဝန်ကြီးဌာနတွေရှိတယ်။ပုံတော့လည်းဒီရင်းနှီးမြှုပ်နှံမှုတိုးတက်မယ်ဆိုလို့ဒီဇိုင်းမမလုပ်ဖို့လုပ်တဲ့အတွက်ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်ဆံရေးဆက်သွယ်ရေးဝန်ကြီးဌာနဆီဆိုဟုတ်တယ်ဘုတော့လေ။ဒီအရည်ဒီလိုနော်ပုံပေါ်ဝင်လာလို့ဆိုတာ။အဲ့တော့ဒီမှာဘယ်သူဥဆောင်လဲဆိုတော့ကျွန်တော်မသိရဘူး။ဆိုတော့ဒီနေ့ဆွေးနွေးပြီးတော့လာမယ့်အပတ်မှာမှဒီပြည့်ရခါမှာဘယ်သူကဥဆောင်လဲဆိုတော့သိရမှာ။အခုတော့တော့ဆယ်ရင်းနှီးမြှုပ်နှံမှုလာလုပ်တဲ့နိုင်ငံတွေနဲ့ company တွေတူတူမှာအခက်အခဲရှိတယ်။ဒီအခက်အခဲတွေကိုပြင်ရှင်းဖို့ဆိုလို့ရှိရင်ရင်းနှီးမြှုပ်နှံမှုဒီထာနာရှိလို့ရှိရင်ပုံပေါ်ပြီးတော့ရွယ်ကူတယ်တော်လည်းလည်းဆိုတော့ဒါရင်းနှီးမြှုပ်နှံမှုဒီထာနာဆိုရှိဖို့ကျေထုတ်နိုင်ငံတွေမှာလည်းရှိတယ်။အဲလိုလုပ်ချင်အပ်ကဲဒီလိုနိုင်ငံမှာဒီများမကြဘူးလို့ဒီလိုမျိုးလုပ်လို့တိုးတက်လာလို့ဆိုတော့ဒီလိုကြည့်ရတယ်ဒါလုပ်တဲ့နယ်မြန်မာနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေမှာကျိုးနေစနစ်တွေများနေပြီးခွင့်ပြုမိတ်တခုတည်းအလုံးမဖြစ်တာကြောင့်ခွင့်ပြုမိတ်တခုတည်းနဲ့အလုံးဖြစ်အောင်ဆောင်ရွက်နေတယ်လို့ဦးတောင်ထွန်းကပြောပါတယ်။အခုကကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့နော်သူတို့ပြောနေတာတော့ကျိုးနေစနစ်တွေများနေတယ်ဟုတ်ကဲ့ပေါ်မစ်တစ်ခုရပြီမလုံတော့ဝင်တယ်ပေါ်မစ်တွေထိုက်နေတယ်အဲ့ဒါကိုကျွန်တော်တို့ကဒါထိရှားဖို့စဉ်းစားနေတယ်ဒီသက်ဆိုင်ရာဝင်းဌာနတွေအားလုံးကနေလို့
standard operating procedures ဆိုတော့ဘုံတွေကိုသဘောတူပြီဆိုလို့ရှိရင်ဒီနေ့တော့ commission နေပြီးတော့စုပ်ပြတ်ချက်ချလိုက်လို့ဆိုလို့ရှိရင်အားလုံးကဒေါ်လာကူကူနဲ့ဆက်ဆက်တော်လို့ရတယ်အနေထားကိုဖြစ်အောင်ဒီလိုလုပ်လို့ standard operating procedure ကိုပြင်နေတယ်အဲ့ဒါပြီးတော့ single window ဖြစ်နေဆိုတော့အခုပုံမြင်ပေးလိုက်တာနဲ့ဆိုရင်စားလို့ဘုံကနေစားလို့ရတယ်နမူနာကြည့်မယ်ဆိုရင်တော့ဒီလိုဟာစီးပွားရေးespecially economic zone ဒီမှာကြည့်လိုက်ရင်စီလဝင်းလို့ကဒီစားတူတယ်။အောင်မြင်နေပါလေ။ဒီလိုကအောင်မြင်နေလို့ပဲကျွန်တဲ့ခန္ဓာတည်တည်မှာလေအောင်မြင်အောင်လို့ဆိုတော့လို့ရှိရ။မြန်မာနိုင်ငံဘူပန်ဟာနိုင်ငံခြားဘဏ်ခွဲတွေကိုလွန်ဆောင်မှုတိုးချဲ့လောက်ကဲ့ဖို့ခွင့်ပြုလိုက်တာဟာပြည်တွင်းဘဏ်တွေအတွက်စင်ကုန်မှုဖြစ်နိုင်ပေမဲ့မျှတတဲ့ရှင်ပြိုင်မှုဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ကမာယူမီဒီယာတည်တင်ထောင်းကောင်းခန့်ကတင်ဆက်ပေးမှာပါ။ပြည်တွင်းဘဏ်တွေရဲ့ဝန်ဆောင်မှုအတိုင်းနိုင်ငံခြားဘဏ်ခွဲတွေကိုလောက်ကန်ခွင့်ပြုလိုက်ပြီးတဲ့နောက်ပြည်တွင်းဘဏ်တွေအတွက်တော့ကြီးမားတဲ့စိန်ခေါ်မှုကြီးဖြစ်လာနိုင်ပေမဲ့ဒါဟာမျှတတဲ့ရှင်ပြိုင်မှုဖြစ်တယ်လို့ဘူဘဏ်ကမှတ်ယူဆုံးဖြတ်ထားပါတယ်။နိုင်ငံခြားဘဏ်ခွဲတွေရဲ့ယင်းနှိမ့်နှုတ်နယ်မှုကြောင့်ပြည်တွင်းဒေါ်လာငွေလိုအပ်မှုကိုဖြည့်ဆည်းပေးနိုင်ပြီးနိုင်ငံခြားငွေကြေးစနစ်လည်းပိုပြီးတည်ငြိမ်လာဖို့ကတော့တေချာနေပါတယ်။ဒါပေမဲ့ foreign currency နဲ့ပတ်သက်လို့တော့အငွေပေါ်အတိုးပေးသင့်မပေးသင့်ဆိုတာဘူဘဏ်ကစဉ်းစားနေပြီးပြည်တွင်းစီးပွားရေးလုပ်ငန်းအဖွဲ့အစည်းတွေရဲ့အငွေပေါ်နိုင်ငံခြားဘဏ်တွေကအတိုးပေးသင့်မပေးသင့်ကိုလည်း policy တစ်ခုအနေနဲ့စဉ်းစားမယ်လို့ပြောပါတယ်။နော်သူကဒီလုပ်ငန်းတွေကိုဒီလုပ်မယ်ဆိုသူ current account ကဖြစ်မနေနေရမှာ current account ပေါ်မှာ normally အတိုးပေးလေးမရှိဘူး။အဲ့တော့ဒီ foreign bank တွေကအခုသူတို့လက်ရှိလှုပ်ဆောင်နေတဲ့အချိန်မှာ foreign corporate တွေကိုတော့ဒီကျပ်ငွေ current account လည်းဖွင့်ခွင့်ပေးတယ်။ foreign currency နဲ့ပတ်သက်လို့ရှိရင် foreign currency current account လည်းရှိတယ်အငွေစင်းလည်းရှိတယ်အဲ့ဒီအငွေပေါ်မှာသူတို့ကလောလောဆယ်အတိုးပေးနေတယ်နော်ဒါပေမဲ့လို့ကျွန်တော်တို့က local corporate တွေကိုအဲ့ဒီလိုအငွေကိုလက်ခံပြီးအတိုးပေးမလားမပေးမလားဆိုတော့ကျွန်တော်ထပ် clarify လုပ်မယ်အခုအချိန်မှာကျွန်တော်တို့ကဒီဥစ္စာ policy ခုအနေနဲ့စဉ်းစားမယ်ပြည်တွင်းဘဏ်လုပ်ငန်းတွေဟာနှစ်ပေါင်း20ကျော်ဘဏ်လုပ်ငန်းကိုလေဝယ်ကြီးအုပ်ခဲ့ရာကပြိုင်ဆိုင်မှုတွေစတင်တော့မယ်ပြီးခဲ့တဲ့တစ်နှစ်အတွင်းဘတ်စနစ်ဟာဖွံ့ဖြိုးမှုမြန်ဆန်တဲ့အပြောင်းအလဲဘက်ကိုရောက်လာခဲ့ပါတယ်ဒီဆုံးဖြတ်ချက်ကြောင့်ပြည်တွင်းဘဏ်တွေပေါ်ထိခိုက်မှုတွေရှိလာနိုင်ပေမဲ့အတူတဘောဆောင်မဲ့ဘက်ကိုပိုပြီးအာတာနေတယ်လို့ဒါဟာတွန်းလဲလိုက်တာမဟုတ်ဘူးလို့တုတ်ပြန်ထားပြီးဘိုးဘန်အနေနဲ့နိုင်ငံခြားဘန်တွေပေါ်သူ့ရဲ့မူဝါဒတွေကိုပိုပြီးဖွင့်ချမယ်လို့ဆိုပါတယ်ချက်နဲ့ခေါနာဒေါ်လာနဲ့ exchange rate ကိုဘယ်လိုပြောင်းလဲနိုင်မလဲဆိုတဲ့ဥစ္စာကအဲ့ဒီဥစ္စာက a number of factors ပေါ့နော်ဒေါ်လာဈေးကသူတို့ကဒီ US ဒေါ်လာကို market ထဲကိုထည့်ပေးနိုင်တဲ့အတွက်ကြောင့်မလို့ US ဒီ US ဒေါ်လာနဲ့ချက်နဲ့လဲလှယ်တဲ့ exchange rate ကပို့ပြီးတော့ stable ဖြစ်သွားနိုင်တယ်။နောက်တစ်ချက်က foreign bank တွေကကျွန်တော်တို့ပုံမှန်လင်းလင်းပြောရင် local bank တွေနဲ့ပို့ပြီးစီကံရှိတယ် discipline ရှိတယ်။နောက်ပြီးတော့ CDD ပေါ့ due diligence လုပ်တဲ့အခါမှာဒီ business ကိုဆုံးရှုံးနိုင်လားမဆုံးရှုံးနိုင်လားဒီလို collateral number ပေါက်တာနဲ့ချိတာမျိုးပို့ဘူး။ဟုတ်တဲ့အတွက်ကြောင့်သူတို့ကတရားစစ်စစ် CDD တဲ့ချိမှာဒါမှမဟုတ်သူတို့ချိတဲ့ business တွေကကောင်းကြီးဖို့လမ်းကြောင်းအများကြီးရှိတယ်။ပြည်တွင်းဘဏ်တွေရဲ့ချင်းငွေထုတ်ချင်းမှုဟာမိမိနဲ့နှီးဆက်သူတွေကိုအရေးပေးခဲ့မှုအပေါ်ပြီးခဲ့တဲ့တစ်နှစ်အတွင်းဘိုးဘဏ်ကတင်းကျပ်ခဲ့ပြီးအိမ်ချမ်းမြေပိုင်ဆိုင်မှုနဲ့ဘဏ်ချင်းငွေကိစ္စကြောင့်အိမ်ချမ်းမြေဈေးနှုန်းအဆမတန်မြင့်မားမှုတွေနဲ့ဈေးကစားမှုတွေပေါ်ပေါက်လာမှုကလည်းတိုင်းပြည်ဖွံ့ဖြိုးမှုတစ်ဖြည်းဖြည်းရပ်ဆိုင်းလာခဲ့ရတယ်လို့ဘိုးဘဏ်ကပြောပါတယ်။ဒါပေမဲ့ပြည်တွင်းဘဏ်တွေအတွက်တော့အိမ်ချမ်းမြေဟာအဓိကအပေါင်ပစ္စည်းအဖြစ်ရှိနေဦးမှာဖြစ်ပေမဲ့အိမ်ချမ်းမြေကိစ္စကန့်သတ်ခံရတဲ့နိုင်ငံခြားဘဏ်တွေရဲ့လုံထုံးလုံနည်းတွေကိုနမူနာယူဖို့တိုက်တွန်းထားပါပဲ။collateral ပေါ်မှာမူတည်ပြီးချိတယ်ဆိုတာကတော့ကျွန်တော်တို့နိုင်ငံမှာပဲရှိတယ်ဗျ။အဲ့တော့ foreign bank တွေဝင်လာတဲ့အတွက်ကြောင့်ကျွန်တော်တို့ရလာမယ့်အကျိုးအမြတ်ကအဲ့ဒါပဲ။သူတို့က collateral မရှိဘဲနဲ့လည်းသူတို့ချိတာမျိုးသူတို့တွေ့လာမယ် local bank တွေက။သို့မဟုတ်လည်း fully cover မဖြစ်ပဲချိတာမျိုးတွေ့မယ်။အဲ့ဒီအချိန်မှာ local bank တွေက foreign bank တွေရဲ့အလေအထတွေကိုကျွန်တော်တို့ကကူးယူပြီးတော့ကျွန်တော်တို့ကသူတို့ချိနိုင်တယ်။ဒါပေမဲ့လို့အဲ့ဒီလိုချိနိုင်ဖို့ဆိုတာကသူတို့ကဒီ analysis တွေကိုတည်တည်ချာချာလုပ်နိုင်ဖို့လိုတာ။မြန်မာရေကြောင်းကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်ရေကြောင်းညီလာခံကိုရန်ကုန်မြို့မှာနေရကြကျင်းပနေပါတယ်။ရှစ်တောင်အာရှမှာဖလပိုင်ပြည်မြန်မာနိုင်ငံဟာပြပကိုတင်မောသားတွေနဲ့တင်မောသားအရာရှိတွေဖြစ်တွားရောက်အလုပ်လုပ်ကံမှုဒုတိယအများဆုံးနိုင်ငံလည်းဖြစ်ပါတယ်။ကမာယူမီဒီယာတည်တင်ထောင်းဒူးမိုင်ကတင်ဆက်ပေးထားပါတယ်။မြန်မာနိုင်ငံရဲ့ရေကြောင်းကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ရည်ရွယ်ပြီးမြန်မာရေကြောင်းညီလာခံကို Rose Garden Hotel မှာနိုဝင်ဘာလ15ရက်နေ့ကစလို့နေရကြကျင်းပနေပါတယ်။မြန်မာရေချောင်းညီလာခံဟာမြန်မာနိုင်ငံအနေနဲ့နှစ်ပေါင်း60အတွင်းပထမဆုံးအကြိမ်ကျင်းပတဲ့ပွဲလေးဖြစ်ပါတယ်။ပင်လယ်ရေချောင်းနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းဟာ
ตั้งบีพุ่นบิวตัวเต็มตัวเอ็มดันยี่ป่าเร่ขังกันดามาชี้นี่ได้เจ้าที่นี่ละกันกูยี่เว็บจิ้มป่าได้เลยพี่ป่าเร่ฉันเอารูปเยอะจริงเลยตัวว่าพี่ลูกพี่ฉันเอารูปอะไรมียากันเลยรูปอะไรยาบีกาซามาเองมันเนาะฉันเอารูปไหนกันก็ตอนมาสันติบุรีที่มาเที่ยวที่ไหนกันเนี่ยมาป่าพี่ยังกูมีสุริยาค่ะยังงัวยังกูมีกุจีไรลูกชีตอนมีเที่ยวมา นี่เลยก็มาจู้จี้ท่าเลยอะไรบ่อยจี้ท่าเลยเดี๋ยวมาดูสิเลยสิ่งกันกันเลยมาดูสิเลยเนาะที่ชาสันที่ชาสิ่งก็มาเลยลูกเดียร์เลยก็มาเลยลูกเดียร์เนาะเป็นเลยยี่ยงเนี่ยประเทศเดียร์สีวายอยู่ตัวจี้จี้จี้จันโอ้ลูกไหนแก่เลยบ่เลยเนาะใครแม่ลูกเอเรนเนี่ยอะไรมาเสียชาวเสียมาจันโอ้ตลอดที่จันโอ้มีอะไรบ่เนาะแล้วจันโอ้รู้นี่เนี่ยมีอะไรน่ากันหรอจันโอ้ดีเลยลูกเดียร์ป่วยอะไรดีหรอสู้ยาวอ๋อ ปับลิกของเราจันโอ้เป็นยังไงตัวเนี้ยยี่จังเนี่ยประเทศสีวายบีนั่งเงาผู้อยู่ตัวเด็กผู้ดีกากันนะป่าวมาเรื่อยๆเขาจันโอ้ที่เบจิมาไอ้ก็จันโอ้อยู่ในโลกนี้ป่ะใช่ตอนอาชามาฟิลิปปินส์บีเอ็มยามานั่งเงาบีบากูเต็มบอร์ดาร์ด้วยเนี่ยเต็มบอร์ดาร์ยาชีด้วยพี่ตัวยาลูกเอ็มดูดีอะมีอาจจะนั่งเงาเล็บพี่ป่ะเลยแต่เจ้านี่ละกันมาเต็มบอร์ดาร์ด้วยลูกเอ็มคนละยาชีเย ยี่จังกันนะพุ่มอยู่ตัวเดียร์ด้วยเปลี่ยนเป็นเลยยี่จังกันนะรัวเชียร์ปีด้วยกับบ้านด้วยเนี่ยอาม่ากันลงงานด้วยกิจสารเลยสวยนุ่ยตัวมาพี่ป่ะเลยเนี่ยมายี่จังตัวเองเขาบอกแต่ยังเดาเขาเนาะที่นี่ใช้มาแล้วเนี่ยเลยว่าบ่เนาะจ้าสินอะไรบ่เนาะนี่เนี่ยบ่เนาะตัวเด็กเราเป็นตัวเด็กไอ้ลูกเอ๋ยเราดูแบบประมาณมันเลยลาบีโอแก่แค่ไหนบ่เนาะแก่แค่ดูเนาะโอ้แก่แค่ดูเนาะเนี่ยนี่เราชี้จ้าบ่เนาะตัวเดียว
ကျွန်တော်မြင်ပါရဟုတ်တောက်ချန်နေမနေကမာယုမီဒီယာကနေ့စဉ်ထုတ်လွှင့်နေတဲ့စီးပွားရေးသတင်းတွေကိုတင်ဆက်လို့ပြပါပြီပတ်စံတင်လာကနေတောက်ချာတီနေ့စဉ်ထုတ်လွှင့်တဲ့ဒီစီစဉ်ကိုကြည့်ရှုကြရတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားပေါင်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ